ရခိုင်မျိုးသားကွန်ရက်ကလှိုင်းသာယာမျိုးနယ်နေပြည်သူတွေအတွက်အခြေခံကျန်းမာရေးဝန်ဆောင်မှုအခမဲ့လုပ်ပေးသွားမယ်လို့သိရပါဗျ။အဲဒီလိုကျန်းမာရေးဆောင်ရှောက်မှုကိုတော့လှိုင်းသာယာမျိုးနယ်အောင်မြေသာယာဖျားဝင်းတွင်ရှိရခသီလလေးဝတီဓမ္မယုံမှမေလ၈ရက်နေ့ကစတင်ပြုလုပ်ပေးခဲ့တာဖြစ်ပါတယ်။အခြေခံကျန်းမာရေးဝန်ဆောင်မှုပေးရမှာလာရောက်ပြသတဲ့သူတွေကိုကျန်းမာရေးစစ်ဆေးပေးသလိုနှလုံးသွေးတို့စီးချိုယောဂါတွေရှိမရှိစစ်ဆေးပေးတာတွေလည်းပြုလုပ်ခဲ့ပါတယ်။လာရောက်ပြသတဲ့သူတွေရဲ့ကျန်းမာရေးနောက်ကျောင်းရာဇဝင်ကိုလည်းစစ်ဆေးမှတ်တမ်းယူမှုတွေပြုလုပ်ခဲ့ပါတယ်။အခုလိုမျိုးအခြေခံကျန်းမာရေးဝန်ဆောင်မှုအခမဲ့လုပ်ပေးတာနဲ့ပတ်သက်ပြီးရခိုင်မျိုးသားကွန်ရက်ဥက္ကဋ္ဌဦးတင်ထွန်းအောင်ကအခုလိုပြောပါတယ်။တို့အဓိကရည်ရွယ်ချက်ကတော့ကျွန်တော်တို့ဒီမှာရှိတဲ့ကျွန်တော်တို့ရဲ့ဒီမှာရှိတဲ့ပေါ့နော်ဆက်ယုံလုပ်ယူနေတာလုပ်နေတဲ့အလို့သမားတွေရဲ့အခြေခံကျန်းမာရေးစောင့်ရှောက်မှုကလိုအပ်ချက်တွေလိုအပ်မှုတွေရှိနေတာကျွန်တော်တို့တွေ့တယ်။နောက်ပြီးတော့ကျန်းမာရေးစောင့်ရှောက်မှုတစ်နေ့လုံးမှတစ်နေ့စားရတဲ့လူတွေပေါ့ကျမ်းမာရေးစောင့်ရှောက်မှုဆိုတာအခြေခံကျမ်းမာရေးစောင့်ရှောက်မှုဆိုတာအင်မတန်ခက်ခဲတယ်။နောက်ပြီးတော့ကျမ်းမာရေးအပြည့်ပြောင်းဖို့တဲ့သူတို့အနေနဲ့လည်းစောင့်ဆောင်နဲ့ဖတ်ဖို့အတွက်အင်မတန်ခက်ခဲတဲ့ကိစ္စတွေဖြစ်တယ်။အဲ့တော့ကျွန်တော်တို့တစ်ချိန်တည်းမှာဒီအခြေခံအချက်တွေကိုကျွန်တော်တို့သူတို့စီကိုဓာတ်ရိုက်ပေးပို့ရှင်လို့ပေါ့နော်ဒီအချက်ကိုလောကချင်းဖြစ်နေတယ်ဒီအချက်ကိုလောကချင်းအကောင့်နဲ့ပေါ်ရချင်းဖြစ်တယ်။ဒီကျမ်းမာရေးဝန်ဆောင်မှုမှာကျမ်းမာရေးအသိပညာပေးဟောပြောမယ့်အစီအစဉ်တွေလည်းပါဝင်ပါတယ်။ရခိုင်မျိုးသားကွန်ရက်အနေနဲ့အခမဲ့ကျန်းမာရေးဝန်ဆောင်မှုပေးတာဟာပထမဆုံးအကြိမ်ဖြစ်တယ်လို့လည်းသိရပါဗျ။